Photoshop beta version ကို Windows computer မှာအခမဲ့အသုံးပြုနိုင်မှုအတွက်အခုလက်ရှိအခြေအနေမှာဆိုရင်တော့အဆင့်3ဆင့်ကိုလှုပ်ဆောင်ပေးရမှာဖြစ်ပါတယ်။ နံပါတ်1 Photoshop CC 2023နောက်ဆုံး version ကိုသွင်းရပါမယ်။နံပါတ်2အဆင့်ကတော့ AI အသုံးပြုနိုင်မှုအတွက် Firefly AI ကိုထပ်မံသွင်းရပါမယ်။နံပါတ်3ကတော့ Adobe Creative Cloud Desktop application ကိုပါဆက်ထဲမှာသွင်းထားဖို့လိုအပ်ပါတယ်။ကဲဒါဆိုရင်တစ်ဆင့်ချင်း install လုပ်လိုက်ပါမယ်။ Photoshop AI ဆိုတဲ့ zip file ကိုဖြည့်လိုက်မယ်ဆိုရင် Photoshop 2023နဲ့ Firefly.ai ဆိုတဲ့ file နှစ်ခုကိုတွေ့ရပါမယ်။ပထမအဆင့်အနေနဲ့ Photoshop 2023ကိုအရင် install လုပ်ပါမယ်။ Photoshop installer file က ISO file မျိုးစားဖြစ်တဲ့အတွက်အခုပြထားတဲ့ file ကိုဆက်လက်ပေးပြီးတော့ right click ခောက်ပါ Open with ကိုသွားပြီးတော့ Windows Explorer နဲ့ဖွင့်လိုက်ပါ။ဒါဆိုရင်အခုလိုမျိုး file တွေပွင့်လာပါလိမ့်မယ်။အဲ့ဒီထဲကမှအောက်ဆုံးမှာရှိနေတဲ့ autoplay ဆိုတဲ့ file ကို double click ခောက်ပြီးတော့ဖွင့်လိုက်ပါ။ Photoshop installer တက်လာပြီဆိုရင်တော့ install ကိုနှိပ်ပါ continue ကိုထပ်နှိပ်ပြီးတော့ Photoshop ကိုအဆုံးထိ install လုပ်ပါ install လုပ်ပြီးသွားတဲ့အခါမှာတော့ launch ကိုနှိပ်လိုက်မယ်ဆိုရင် Photoshop တက်လာပါပြီ Photoshop ထဲမှာ project အသစ်တစ်ခုကိုယူပြီးတော့စမ်းသုံးကြည့်လိုက်ပါမယ်အခုဆိုရင်အောက်ဘက်မှာ AI အသုံးပြုဖို့အတွက်ဘားနန်းလေးအသစ်တစ်ခုပါလာတာကိုတွေ့ရပါမယ်ဒါပေမဲ့အခုအဆင့်မှာတော့သုံးလို့မရသေးပါဘူးအဲ့တော့ဒုတိယအဆင့်အနေနဲ့ Firefly ကိုဆက်သွင်းပါမယ် zip file ကိုအရင်ဖြည့်လိုက်မယ်ပြီးရင်တော့ Firefly AI ဆိုတဲ့ file ကို double click ခောက်ပြီးတော့ install လုပ်လိုက်ပါမယ်ဒီအဆင့်မှာတော့ double click ခောက်ထားပြီးပြီဆိုရင်ခဏလေးစောင့်ပေးရပါမယ် install လုပ်ပြီးသွားပြီဆိုရင်တော့အခုလိုမျိုး message တက်လာပါမယ်ဒါဆိုရင် Firefly သွင်းတာအောင်မြင်သွားပါပြီအခုနောက်ဆုံးအဆင့်မှာတော့ Adobe Creative Cloud Desktop App ကိုသွင်းမှာဖြစ်ပါတယ် internet ချိတ်ဆက်ထားဖို့လိုအပ်ပါတယ်ဒီအဆင့်မှာ Creative Cloud ကဆက်ထဲမှာသွင်းထားပြီးသားဆိုရင်တော့ထပ်သွင်းဖို့မလိုပါဘူးအဲ့တော့ Creative Cloud မသွင်းရသေးဘူးဆိုရင်တော့ computer ကနေကိုသုံးနေကြ browser တစ်ခုကိုဖွင့်လိုက်ပါပြီးရင်တော့အခုဖော်ပြထားတဲ့လိပ်စာကို browser ရဲ့ address bar မှာရိုက်ထည့်လိုက်ပါ Adobe website ထဲရောက်ပြီဆိုရင်တော့ download Creative Cloud ဆိုတာကိုနှိပ်ပြီးတော့ download အရင်လုပ်လိုက်ပါပြီးရင် download ချထားတဲ့ Creative Cloud ကိုဆက်မှာ install လုပ်လိုက်ပါ Creative Cloud install လုပ်ပြီးသွားပြီဆိုရင်တော့ကိုယ့်ရဲ့ Adobe account ကို login ဝင်လိုက်ပါဒီနေရာမှာ Adobe account မရှိသေးဘူးဆိုရင်တော့ sign up ကိုနှိပ်ပြီးတော့ email လိပ်စာတစ်ခုနဲ့ account ဖွင့်ဖို့လိုအပ်ပါတယ် Creative Cloud မှာ sign in ဝင်ထားပြီးပြီဆိုရင်တော့ browser ကိုပိတ်လိုက်လို့ရပါပြီဒီတစ်ခါ Photoshop ကိုပြန်ဖွင့်လိုက်ပါမယ်အခုဆိုရင်တက်လာတဲ့ပုံကပြောင်းလဲသွားပါပြီဒါကတော့ Photoshop beta version ရဲ့ပုံဖြစ်ပါတယ် Photoshop မှာ file တစ်ခုစောက်လိုက်ပါမယ် Canvas ပေါ်မှာ selection tool တစ်ခုခုကိုသုံးပြီးတော့ selection ပေးလိုက်ပါမယ်ပြီးရင်တော့ prompt ရေးမဲ့နေရာမှာကိုကြိုက်တာတစ်ခုခုကိုရေးလိုက်တာနဲ့ AI ကပုံဖော်ပေးပါလိမ့်မယ် Photoshop AI သင်ခန်းစာတွေကို8.5 Photoshop သင်တန်းမှာပါသင်ကြားပေးထားတာမလို့အခုပဲသင်တန်းအပ်ပြီးတော့ AI နည်းပညာတွေကိုလေ့လာနိုင်ပါပြီ